ချိန်နေဒီအားလုံးကိုဗျာခြုံငုံပြီးပြောရမယ်ဆိုရင်အခုဖြစ်နေတဲ့အမှား2010ရွေးကောက်ပွဲရဲ့အမှားတမ်းကိုကျွန်တော်တို့ဒီ2012ချားပြတ်ရွေးကောက်ပွဲကခံနေရတာဒါပြည်တော်စုကော်မရှင်ကလည်းလက်ခံထားပြီးသား2010ရွေးကောက်ပွဲမဲဆင်းကိုကင်ပြီးတော့2012ရွေးကောက်ပွဲကိုလှုပ်တာအဲ့တော့2010မှာလုတ်ခဲ့တဲ့အမှားတွေမှာမဲဆင်းတွေမှာလူတစ်ယောက်တည်းနဲ့မဲပေးနိုင်ခွင့်3ခွင့်3ခါ4ခါရနေတာမဲဆင်း3ခုလောက်ထွက်နေတာနောက်ပြီးတော့တည်တဲ့သူတွေမဲပေးနိုင်နေတာအသက်မပြည့်သေးတဲ့ကလေးတွေမဲပေးခွင့်ရနေတာတကယ်မဲပေးခွင့်ရှိတဲ့သူတွေမဲပေးခွင့်မရတာအဲ့ဒီအခြေအနေတွေဟာ2010ရဲ့အမှားတံကိုကျွန်တော်2012ခြားပြောက်ရွေးကောက်ပွဲကခံနေရတာဖြစ်နေတယ်အဲ့ဆိုတော့အဲ့လိုအဲ့ဒီ2012ကတော့နောက်ဒီဘက်မှာဖြစ်နေတာပေါ့ဗျာเนาะအဲ့ဒီမှာမဲခြင်းအမှားရှိတယ်မဲခြင်းအမှားရှိတယ်နောက်တစ်ချက်ကဒီမဲကိုတယောက်ယောက်ကနေပြီးတော့ယူပြီးပေးတဲ့အလေး2010မှာရှိခဲ့လူတယောက်တည်းကနေမဲ5ခု6ခုကိုပေးတာအဲ့အဲ့ဒီအခြေအနေကအခုဒီဘက်မှာလည်းအဲ့လိုဖြစ်ချင်လို့အဲ့လူတယောက်ကကိုမဲမှမသိဘဲနဲ့သူများကယူပေးသွားဆိုတော့အဲ့ဒီလိုအခြေအနေမျိုးတွေရှိတယ်ပေါ့ဗျာအဲ့ချုံငုံပြီးပြောမယ်ဆိုရင်ဒီရွေးကောက်ပွဲဟာဟို2010ရွေးကောက်ပွဲရဲ့အချိန်ရိုက်ခတ်နေတာပေါ့ဗျာဒီရွေးကောက်ပွဲကလွတ်လပ်တရားမျှတတဲ့ရွေးကောက်ပွဲဖြစ်ခဲ့ရင်ဒီနိုင်ငံတကာမှာဗျာစီးပွားရေးပိတ်ဆို့မှုတွေပြန်ပွင့်သွားနိုင်တဲ့48ရောက်လောက်ပဲဖြစ်တဲ့အတွက်ဒီဥစ္စာကြောက်ခံကွန်ကွေးရဲ့အာဏာကိုစိန်ခေါ်နိုင်ခြင်းမရှိဘူးဆိုတဲ့အခြေအနေပါနိုင်ငံတော်အကြီးအကဲဘိုင်းနေနဲ့ခေါင်းဆောင်ဘိုင်းနေကဒီရွေးကောက်ပွဲကိုလွတ်လပ်တရားမျှတတဲ့ရွေးကောက်ပွဲဖြစ်အောင်လှုပ်ပေးခြင်းတော်ညားတယ်အောက်ချိန်မှာက2010တုန်းကအတိုင်းပဲလှုပ်ရမယ်ဆိုတဲ့အတွေ့အမျိုးရောက်အဲ့တွေ့အဲ့ဒီရဲ့အမှားယွင်းတွေကကျွန်တော်ဒီရွေးကောက်ပွဲမှာဖြစ်နေတယ်လို့ကျွန်တော်အဲ့ဒီမှထင်ပါတယ်ကျွန်တော်တို့ကဗျာကော်မရှင်နဲ့လှုပ်လို့ရတဲ့နေရာမှာတော့အတော်ခက်ခဲတယ်ဗျာကျွန်တော်တို့ဘာပဲရတယ်မှတ်တမ်းပဲရခဲ့လက်တွေ့ထိရောက်တဲ့ဆောင်ရွက်မှုမျိုးကသိနေရဘာကြောင့်လဲဆိုသူတို့သွားတင်လာရင်သူတို့ကကျွန်တော်တို့မှတ်တမ်းတင်လာပေးတယ်ဗျာမှတ်တမ်းတင်လာပေးပြီးဟိုနောက်ဆက်တွဲကအဖြေကဘာမှမရှိဘူးအဲ့တော့ပြီးခဲ့တဲ့ပြည်တော်စုကော်မရှင်နဲ့ရန်ကုန်တိုင်းကော်မရှင်အစည်းအဝေးမှာကျွန်တော်တို့ရှိတာတင်ပြအဲ့တင်ပြမှုအပေါ်မှာလည်းသူတို့ကဘယ်လိုပြောလဲဆိုသူတို့ရဲ့လုပ်ပိုင်ခွင့်နဲ့ပဲကတလောက်ပဲရှိပါတယ်လို့သူတို့ကပြောတာအဲ့တော့ဒီအခြေအနေတွေကလည်းကျွန်တော်တို့နောင်နောင်ပေါ့ဗျာမဖြစ်ဖို့ဆိုရင်တရားဥပဒေကြောင်းတဲ့အညီပေါ့ဗျာဥပဒေစိုးမှုမှုကိုဘယ်လိုလုပ်မလဲဆိုတဲ့အနေထားတော့ကျွန်တော်တို့ထပ်သွင်းစဉ်းစားရမှာပေါ့ဒီရွေးကောက်ပွဲမှာတော့အဲ့ဒီအခြေအနေတွေကကျွန်တော်တို့မရနိုင်တော့ဘူးကြည့်သူလူတို့ကိုကျွန်တော်ပြောချင်တာတော့ကျွန်တော်တို့ကဒီမိုကရေစီခရီးလမ်းကိုရှောင်နေကြတာပါဒီမိုကရေစီခရီးလမ်းကိုရှောင်တဲ့နေရာမှာကျွန်တော်တို့ကမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ရဲ့ဦးဆောင်မှုနဲ့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ထဲမှာညီညွတ်ညွတ်နဲ့ကျွန်တော်တို့ဖြတ်သန်းဖို့လိုအပ်တယ်ဆိုတာဒါကျွန်တော်တို့အားလုံးယုံကြည်ပြီးသားဖြစ်ပါဘာကြောင့်လဲဆိုလွတ်လပ်ရေးကြိုးပမ်းခဲ့တဲ့ကာလလုံးမှာဗိုလ်ချုပ်အောင်ဆန်းဖတ်စပ်ပလဆိုတဲ့အဖွဲ့ချုပ်ကြီးထဲမှာတညီတညွတ်ထဲနဲ့ကျွန်တော်တို့ကြိုးပမ်းခဲ့ကြတဲ့အတွက်ကျွန်တော်တို့လွတ်လပ်ရေးကိုရခဲ့အခုလေဒေါအောင်ဆန်းစုကြည်ရဲ့ဦးဆောင်မှုအောင်မှာမျိုးသားဒီမိုကရေစီဖွဲ့ချုပ်ထံမှာကျွန်တော်ညီညွတ်ညွတ်ဖြတ်သန်းရင်းနဲ့ကျွန်တော်တို့ဆောင်ရွက်သွားကြရမှာဖြစ်ပါတယ်ဒီဆောင်ရွက်မှုတွေတဲမှာရွေးကောက်ပွဲဆိုတာလည်းဒါကျွန်တော်တို့မှတ်တိုင်တစ်ခုပါပဲဒီမှတ်တိုင်ကကျွန်တော်တို့ဖြတ်သန်းရမှာပါဒီရွေးကောက်ပွဲမှာကျွန်တော်တို့အောင်မြင်မှုရဖို့အတွက်ကျွန်တော်တို့ကြိုးပမ်းကြပါတယ်ဘလို့အခြေအနေမျိုးပဲဖြစ်ဖြစ်အဖွဲ့ချုပ်ကဒီမိုကရေစီပန်းတိုင်ကိုရောက်တဲ့အထိကျွန်တော်တို့ကကြိုးပမ်းသွားမှာပါကျွန်တော်တို့ဆောင်ရွက်နေမှုတွေပေါ်မှာမတရားမှုတွေတရားဥပဒေအရာကျွန်တော်တို့ကိုဟိုဆော့ကားခံရတာတွေဟိုအကြမ်းဖက်ခံရတာတွေရှိခဲ့မယ်ဆိုရင်လည်းအခွင့်အရေးကတော့ဒီမိုကရေစီပန်းတိုင်ကိုရောက်တည်အထိလူထုနဲ့အတူရှေ့ကိုကျွန်တော်တို့ကဆက်ပြီးဆောင်ရွက်သွားမယ်လို့ကျွန်တော်ကပြည်သူလူထုကိုပြောနိုင်ပါတယ်လူထုကိုလည်းကျွန်တော်ကဖလဲကူးမြို့နယ်မှာရှိတဲ့ပြည်သူလူထုတွေအားလုံးနဲ့ကျွန်တော်ကိုထောက်ခံတဲ့အတွက်ကျွန်တော်ကျေးဇူးတင်တယ်ပြည်သူလူထုနဲ့အတူဒီမိုကရေစီပန်းတိုင်ကိုရောက်တည်အထိကျွန်တော်တို့ဖလဲကူးကဆက်လက်ကြိုးပမ်းသွားမှာပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပြည်ပေါင်း